ba misla kwa chan ya ni tngai le a lo ko pye le ju sai ba de di di pi lu ma tngai chin ni ko pye le ja ma cha ya le ga ro facebook pe ma video sin de ja de ne ne le ko di pi lu ma chan lo pya pe da ma phit ba de a lo chan lo facebook pe ma chan lo pe thong mi lo ma video sin de ja ma de ta bu so lo shin chan lo tin na video file ni ga belaw be chan lo view de nya ne bu si bo no follower pye da phit bo no mini view pye da phit pye chan lo ညစနေမကြောက်ဆိုလို့ရှင်ကျွန်တော်အောက်ချောက်လိုက်ခါမှာပတ်စံတရားမရပါမဟုတ်ပါဘူးเนาะအဲ့တော့ကျွန်တော်ပတ်စံမရှာခင်ကျွန်တော်တိထားဖို့အရာလေးတွေကိုကျွန်တော်အစအဦးဆုံးအနေနဲ့ကျွန်တော်ရှင်းပြပေးသွားမှာဖြစ်ပါတယ်เนาะကျွန်တော်တိတိလောက်ပြပြလို့မှတခင်ကြီးတွေကိုပြပြလို့မှရှင်းညွှန်ပေးရှင်းပါတယ်เนาะအဲ့တော့အရင်ဆုံးအနေနဲ့ကျွန်တော်တိထားဖို့ကကျွန်တော်ဒီမြန်မာနိုင်ငံမှာဆိုလို့ရှင်တော့နည
ကျောင်းရောက်ရေးမယ်
ပြီးဒီမှာလဲကျွန်တော်ဆက်ပြီးတော့မှာဒီဖီလူဖရက်ဆက်ဆိုင်နဲ့အရာတွေဒီမှာဆက်ပြီးတော့မှာကျွန်တော်ရေးချနိုင်ပါတယ်เนาะအကောင်းဆုံးကတော့ဒီမြန်မာလိုလဲရသလိုဒီဒါကတော့ပြပြဿနာမရှိပါဘူးเนาะဒီမှာကျွန်တော်ဒီညမှာဒီညအောက်မှာကျွန်တော်ကဒီမြန်မာလိုကျွန်တော်ရေးလို့ရပါတယ်เนาะဒါကတော့ကိုဖီလူဖရက်ဆက်ဆိုင်နဲ့အကြောင်းအရာဒီမှာကျွန်တော်စစ်တက်ကြုံရှိပါဖီလူရှိရင်တော့ဒီမှာကျွန
hoan sa sai ne di ti wa tu ga lu bo no di ti main bo no hu ma jo ko di facebook ne sai la da youtube ne sai la pi ni bian ne sai la ha za la vlog la ha jao ya ne bo no ke jao ya di ma ko wa ni ko video sa sai ne ya le di ma ko wa a da so shin da di ma ko ko di video sa ne ke ku pi wa le ko wa di ma tha bi so lu shin no a nya yi the ya ba no da mai tu the khan la ba the ya da bo no a nya yi so yi ma le tu the khan ya ba ko wa the ya bi so lu shin ko wa ဒီ tema video ကမစိမ်းနေပါဘူးเนาะဒါကြောင့်ဗီဒီယိုဖိုင်ကိုတွားနေလို့မှာကွဲဖိုင်မှာအလောက်လောက်ပြီးပြီဘောเนาะအဲလိုဆိုလို့ရှိရင်စိမ်းပါဆိုလို့ရှိရင်ဒီမှာကွာဒီညမှာလမ်းခွေပေါ့เนาะဒီညမှာလမ်းခွေနေရာလေးတွေ့ရတယ်ဘောเนาะဒီလမ်းခွေနေရာလေးကျွန်တော်နေပေးလိုက်ပါအဲလမ်းခွေနေရာမှာကျတော့ကွာဒီမှာဒီနိုင်ငံသားလမ်းခွေတွေကိုယူချက်ပြရဖြစ်ပါတယ်เนาะမြန်မာတော့ကျွန်တော်မယူချက်ကိုအတွက်ကျွန်တော်ချ
ဒီမှာကျွန်တော်တို့ကဒီမှာဒီဖီဖိုင်နဲ့ထမ်းနဲ့ထဲမှာเนาะဒီကြောင်ကျွန်တော်နေပြလဲမှာဒါထမ်းနဲ့ပေါ့เนาะဒီရှင်းပြတဲ့ပုံပေါ့เนาะထဲမှာဆိုရင်ညာကျွန်တော်နေပြလဲမှာโอเควิวရှင်းလို့ရှိရင်เนาะဒီမှာပုံမှန်အတိုင်းပါပဲเนาะ โอเคนะเราสรุปရှင်ဒီမှာကျွန်တော်ဖီဒီဘန်ဆက်ဆံတဲ့တိုက်တဲ့ထည့်ပြီးပြီเนาะတိုက်တဲ့ထည့်ပြီးပါပြီထည့်ပါပြီးလို့ရှင်ဒီမှာကျွန်တော်အောက်မှာလဲကျွန်တော်ထည့်ပြီးရှိလို့ရှင်ဒီမှာကီးဘုတ်ဒီကီးဘုတ်ဝင်တော့ ကျိုးဒီမှာပြီးပြီဆိုလို့ရှိရင်တော့ကျိုးဖြစ်သွားမှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာနက်ညတော့တွားပြလဲပါเนาะညတော့နက်ညတော့တွားပြလဲပါဒါတော့ဒီအပေါ်မျက်နှာပုံတစ်စင်းပြီးတော့ပါရင်เนาะအဲ့တော့သူရဲ့ဖီဒီဖိုင်ကတော့၃မိနစ်အထက်ဖြစ်ရမယ်เนาะဒီနာမဆိုင်သေးဘူးเนาะ၃မိနစ်အထက်ဖြစ်ဖို့လဲကျွန်တော်ပြောချင်ပါတယ်เนาะအဲ့တော့၃မိနစ်အထက်ဖြစ်ဖို့လဲတန်ဖီဒီဖိုင်ကိုကလောက်ပါ
ကျွန်တော်ကောင်းကောင်းလေးကိုဖီလိုအက်ဒစ်နိုင်မှုလို့လိုအပ်ပါတော့โอเคဒီမှာဖီလိုအက်ဒစ်ကောင်းကိုလုပ်နိုင်မှုတလဲလိုအပ်ပါတယ်เนาะโอเคလုပ်နိုင်ဆိုလို့ရှင်တော့ကျွန်တော်ရှာလို့ရမယ်လို့ကျွန်တော်ထင်တာပါเนาะโอเคကောင်းဆုံးကတော့ကိုယ့်ရဲ့ဖီလိုဖိုင်ကိုယ်ကိုယ်တိုင်ပဲရိုက်ကြည့်ဖီလိုဖိုင်ပြဖို့တလဲကျွန်တော်ဖြစ်စေချင်တာပါเนาะဒါမှလည်းလုံးဝပြည့်ကင်းစင်တဲ့ page ဖ
ကျွန်တော်ကတော့ပပလစ်ကျွန်တော်တွေ့ရပါเนาะဒါကဘာမှပြောင်းရမလို့ပါအောင်เนาะအားလုံးကဒီဖြစ်ပြတဲ့ကြောင့်မို့အချင်းချင်းပြီးသူရှိတပါကျွန်တော်ထားပြလိုက်ပါပြီးပြီဆိုလို့ရှိရင်ကျွန်တော်ပေါ်ဆွဲတင်ပြီးတော့မှဒီမှာကျွန်တော်ပလေးလစ်ထဲလို့လေ့ရပါတယ်เนาะပလေးလစ်ကျွန်တော်နေ့ပြီးတော့မှကျွန်တော်ပလေးလစ်ကျွန်တော်ထည့်ပါကျွန်တော်ပြပြပြပါမယ်เนาะ
ဒီမှာဆိုလို့ရှိရင်အခုနားဒီမှာเนาะကျွန်တော်ထိုင်ထဲခဲ့ပါတယ်เนาะဒီညာရောရေးကြည့်ပါတယ်เนาะဒီညာမှာကျွန်တော်လုံးဝကိုကျွန်တော်ထည့်ပြရဖြစ်ပါတယ်เนาะဒီညာကိုတိုက်တယ်ညာမှာအဲ့ဒီညာလေးမှာကျွန်တော်ရဲ့ဒီလမ်းခွင့်ညာမှာကိုကမြန်မာနိုင်ငံမှာထည့်ဦးတယ်လဲကျွန်တော်ရှင်းပါတယ်เนาะလုံးဝကိုကျွန်တော်ရပါအောင်เนาะအဲ့တော့ဒီညာမှာကျွန်တော်ကထိုင်ဖြစ်ဖြစ်ကျွန်တော်မန်ဒ
ဒီဖေးဆုပေ့မှာကျွန်တော်ပတ်စံစာရင်းနဲ့တကယ်ရှိရဆိုလို့ရှိရင်တော့ဘလော့ဗီယိုတင်တဲ့အခါမှာဒီဗီဒီယိုရဲ့နိုင်ငံကိုဒီလန်ဂွေ့နေရာကိုကျွန်တော်လုံးဝမဖြစ်မနေကျွန်တော်ထည့်ပြရအောင်ဖြစ်ပါတယ်ပြီးရင်မြန်မာလုံးဝမထည့်မိပါစေနဲ့ပြီးရင်အခြားနိုင်ငံတွေကိုနိုင်ငံရေးကွာအတမင်ခံပြီးတော့မှဒီပေကိုလုပ်စီချင်ပါတယ်ကိုယ်ယူဆိုင်ထားတဲ့ဒီအတမင်ကိုခံမှာဒါမှမဟုတ်ရ
ဒီမှာ ဒီဗီဒီယိုဆိုလို့ရှိရင်ဒါကကျွန်တော်ပြပေးတာပါเนาะအခုနောက်နေရာမှာကျွန်တော်တော့ပြပေးပါမယ်เนาะကျွန်တော်တို့ကဒီမှာ ဒီမှာဖေးဆိုပေးမှာကျွန်တော်ပစံရှာရမှာဖြစ်ပါတယ်เนาะအဲ့တော့ဒီပစံရှာလို့ရရောက်တော့ကတော့ကွာဒီမှာကိုကလည်းဗီဒီယိုမှာဒီ follower တောင်းဖြစ်ရမယ်ဒီ mini view ပေါ့เนาะသုံးမိနစ်အတုံးစက္ကန့်အထက်ပေါ့เนาะအဲ့ဒီပြောလို့ရတယ်ဗီဒီယိုရှင်ဘွားမိနစ် view လို့ပြောရတာပေါ့เนาะအဲ့တော့ 6 သိန်းပေါ့เนาะဒီလိုကွာပြည့်ပြီဆို follower လည်းပြည့်ပြီဒီမှာဆိုလို့ရှိရင်ကျွန်တော်က